မင်္ဂလာပါရှင်။လွန်ခဲ့2020ပါတီစိုဒီမိုကရေစီထွေထွေရွေးကောက်ပွဲကြီးမှာဝင်ရောက်ရှင်ပြိုင်ကြမဲ့နိုင်ငံရေးပါတီတွေကိုပထမဆုံးအကြိမ်မဲပေးကြမဲ့ first time voter လူငယ်တွေကသူတို့သိလို့သမားတွေကိုမေးမြန်းပြီးတော့ပါတီတာဝန်ရှိတဲ့သူတွေကပြန်လည်ဖြေကြားပေးတဲ့ any question season ကိုကျွန်တော်တင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်။ဒီ season ကိုတော့ကျွန်မနေရီနဲ့တူမန်ဒန်ဒီတမောင်တို့ကပူတဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျွန်တော်ဒီတစ်ပတ်အတွက်ရေးချယ်ထားတာကတော့ကချင်ပြည်နယ်ဖြစ်ပါတယ်။ဟောကျွန်တော်တို့ခု2020ရေကောက်ပွဲမှာခြေလုံးကားစီဒီရနဲ့ကျွန်တော်တို့ရှင်းတဲ့တော့မှာဖြစ်ပါတယ်။အဲ့ဒါပါလဲဆိုတော့ကျွန်တော်တို့နမတေချက်ကတော့ဒီချာကြီးပေါ့နော်။ဒီလိုလူလားနေဒီဆိုင်ကိုဖြစ်နေဆောင်ရွက်မယ်။နမတေချက်ကတော့ကျွန်တော်တို့ကခြေလုံးကြီးမျိုးအမိမှာပေါ့ပေါ့ရေကိုကျွန်တော်ဆောင်ရွက်တော့မှာပေါ့နော်။နမတူချက်ကတော့ကျွန်တော်တို့တောင်းနမအလုပ်တမဘဝမြင့်တေရေကိုဆောင်ရွက်မယ်ပေါ့နော်။နောက်နမလေးချက်မှာတော့ကျွန်တော်တို့မြွေစီဘပက်တာဖြစ်ရှင်းမယ်ဆိုတော့ကျွန်တော်တို့ဒီမှာဒီရဆောင်တာပေါ့အဲ့ဒါပြင်ကိုကျွန်တော်တို့စကိုင်းတိုင်းနဲ့အချင်းချင်းတွေမှာကျွန်တော်ချမ်းမြေမျိုးအများစုနေထိုင်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ချမ်းမြေမျိုးအစားအမျိုးဖြစ်နေတယ်ကွဲနေတယ်အဲတိုင်းတိုင်းရရစကိုင်းတိုင်းဒီတိုင်းဒီမှာလည်းချမ်းတိုင်းတိုင်းရရတူရရှိပါတယ်နောက်အချင်းချင်းတွေမှာချမ်းတိုင်းရရရတူချစ်တဲ့အတွက်ကြောင့်မို့အဲ့ဒီကူကိုကျွန်တော်တို့ပါတီကရပြီဆိုရင်တော့ကျွန်တော်တို့ပါတီချမ်းလီစာကိုတမျိုးနဲ့ပြအောင်ဆောင်တော့ပြီးမယ်ဆိုတော့ဒါကတိပြည့်ချက်ချင်းနဲ့ကျွန်တော်တို့ချစ်တဲ့တော့မှာဖြစ်ပါတယ်ကိုယ်လေးရှင်တဲ့ခါမှာကျွန်တော်တို့ကလူတော်ကိုစကားဝေးရှင်တဲ့ခါမှာလည်းကျွန်တော်လူငယ်တွေနဲ့မြို့ပြီးတော့တိကပူဇော်ပေးပါတယ်အခုလူငယ်တွေကတော့ပုံမှန်တိလီလာပဲမြို့မြို့တွေနဲ့အားနေရောနော်အဲ2015ရွေးကောက်ပွဲပြီးခဲ့တဲ့2016လေးကတော့ကျွန်တော်ပြင်ဆင်ခဲ့တာလူငယ်တွေကိုလည်းကျွန်တော်တို့တင်ပန်းနေလို့တဲ့ပြောပါကျွန်တော်တို့ရွေးကောက်ပွဲအောင်နိုင်ရေးအတွက်ကိုကိုယ်စီလောင်းလို့ပြဆောင်ရွက်တဲ့လုပ်ငန်းတော်ကိုကျွန်တော်တင်ပန်းပြီးခဲ့တာပေါ့ဒါကပြီးမှပူဇော်အခုဒါပေမဲ့ပေါင်းစုံအားနေတော့ကျွန်တော်တို့ဒီလိုတည်တဲ့ကားအထက်ပေးချင်တာကလီဇက်နဲ့ကျွန်တော်စကားပြောမယ်။ပြောပြီးရင်လူလူတွေပါလို့ကတည်တယ်ပေါ့နော်။လွတ်တော်လည်းပါကျွန်တော်ဆောင်ရွက်လို့ရတယ်အများကြီးပါ။အဓိကအရေးကြီးဆုံးက2020အတွင်းမှာရေးဆွဲလာတဲ့တိုက်ရိုက်တာကြီးပြည့်တဲ့ဖွဲ့စည်းပုံတွေကိစ္စပါ။ကျွန်တော်တို့အရေးကြီးမှာပါပါရပ်ကျွေးပါ။အဲ့ဒီဘုံပြည်တွေကိုကျွန်တော်နားလည်ရှင်းပြပါမယ်။ကျွန်တော်တို့ချမ်းလီမျိုးက1049ခုနဲ့ဖွဲ့စည်းပုံအုပ်ချုပ်ပုံအခြေခံဥပဒေနဲ့အညီကျွန်တော်တို့အုပ်ချုပ်တဲ့အတွက်ကြောင့်ကျွန်တော်တို့မျိုးပြောက်သွားရတယ်။ဒီနေ့ဒီမျိုးပြောက်ဖို့ကကျွန်တော်တို့တော်လည်းကိုကျွန်တော်ပါတီကမဲပို့။အများကြီးကြီးရဲ့ကျွန်တော်တို့လည်းပြောပြပါ။ဟုတ်ကဲ့ပါ။ဒါကတော့တိုင်းလိုင်းရှမ်းနေအမျိုးသားများဖွံ့ဖြိုးတိုးတက်ရေးပါတီရဲ့ပါတီမိတ်ဆက်စကားပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့ online ပေါ်မှာရှိနေတဲ့လူငယ်တွေရဲ့မေးမြန်းမှုကိုပြန်လည်စတင်မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။နော်နော်မိုင်းမေးလို့ရပါပြီရှင်။ဟုတ်ကဲ့ကျွန်တော်ကပေါ့ LNP လက်ရှိအာနာရဆူရပေါ့နော် LNP ကိုမေးချင်တာပေါ့အာပြီးတော့ကျွန်တော်ကတော်နာမီယာဇင်ဝါနော်ပါနော်နော်ပါကျွန်တော်ကပူတာဝကဟုတ်ပါတယ်ကျွန်တော်အတိတ်ကပူတာဝမှာကိုလူငယ်ရောအလူငယ်ပိုင်းအများဆုံးဟိုတော့ခါရတာပေါ့ရင်ဆိုင်နေရတာဒီမွေးဆေးဝါးပြဿနာပေါ့ပြီးတော့ကျွန်တော်တို့ပူတာဝမှာမွေးဆေးဝါးပြဿနာကတေရန်ဘောအတီတီရောက်ကြပြန်မယ်ဆိုတော့အာကောင်းလဲအတင်းချုံနိုင်တဲ့နေမြေတခုဖြစ်တယ်အဲ့ဒါကိုဒီအခုအနာရအာဒီအခုလက်ရှိအာအစိုးရပေါ့နော် LNG နေနဲ့အာဘာကြောင့်ဒီပူတာဝဒေတာမှာခုအာမွေးဆေးဝါးတုံးဆုံးမအဲ့လောက်များနေရလဲပေါ့နော်ဒီဘာကြောင့်မတင်းချုံနိုင်လဲပေါ့အာပြီးတော့ဒီအာတင်းချုံမှုအာတင်းချုံဖို့ရောခုအာနီလာနဲ့ဘယ်လိုမျိုးဆောင်ရွက်နေတယ်လဲပေါ့နော်ဒီရှိအာကျွန်တော်အာပူတာဝကမွေးဆေးဝါးအာပြဿနာကိုဘယ်လိုမျိုးကပြဖြစ်ရှင်းနေတယ်လဲဆိုတော့အဲအကြောင်းကိုကျွန်တော်နည်းနည်းမေးချင်တယ်ဟုတ်ကြိုးတင်ပါဟုတ်ကဲ့ပါ NLD ကဆရာပြန်လည်ဖြေကြားပေးပါအောင်ရှင့်ဟုတ်ကဲ့ဦးရစီဝါပြဿနာကတော့ဒီကချင်ပြည်နယ်မှာမဟုတ်ပါဘူးတိုင်းပြည်လုံးတိုင်းတာနဲ့ဖြစ်နေတာအဲဦးရစီဝါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အစိုးရအနေနဲ့လည်းအများကြီးလုံနေပါတယ်ဗျဟုတ်ခုနကသူပြောသလိုပေါ့ဂိတ်တွေဖြတ်ဖြတ်သွားတယ်ဆိုတာဟိုဥပဒေတစ်ခုကတော့ရှိပြီးဥပဒေကိုကင်တွယ်ဖြေရှင်းတဲ့လူတွေပုံမှန်လည်းမဟုတ်ကြည့်ပါလေဗျာနောက်ဒီနောက်ပြီးမွေးရစေဝါဆိုတာကလည်းအစိုးရတစ်ဖွဲ့တစ်ခုလေးနဲ့အဖွဲ့ကြီးတစ်ခုလေးနဲ့လုံလို့ရတာမဟုတ်ဘူး။အားလုံးအဖွဲ့ကြီးအားလုံးပူးပေါင်းပါဝင်မပြည်သူတွေလည်းပူးပေါင်းပါဝင်မှာပဲ။အောင်မြင်နိုင်မယ်လို့ကျွန်တော်မြတ်ပြောချင်ပါတယ်။ကျေးဇူးတင်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့နောက်ထပ်ညီမလေးချမ်းမြေလွင်ကျွန်မအနေနဲ့ပေါ့နော်လက်ရှိဟို NND အစိုးရမေးချင်တာကနောက်အခု2020မှာဆက်ပြီးတော့အစိုးရဖွဲ့နိုင်ခဲ့မယ်ဆိုလို့ရှိရင်တရားဥပဒေစိုးမိုးမှုနဲ့ပတ်သက်ပြီးတော့ဘလို့ဘယ်လိုဘုရှိပါတယ်ရှင်အခုထပ်ပုံမှာထိရောက်တဲ့တရားဥပဒေစိုးမိုးမှုရှိအောင်ဘယ်လိုလှုပ်ဆောင်တော့နိုင်မလဲလှုပ်ဆောင်တော့ပေးနိုင်မလဲရှင်ဟုတ်ကဲ့ပါပြန်လည်ဖြေကြားပေးပါအောင်ရှင်ဆရာဟုတ်ကဲ့အဲ့ဒီကတော့အချိန်
အမြဲတမ်းမဲ့တရားဥပဒေစိုးမိုးမှုရှိအောင်လှုပ်ဆောင်နေပါတယ်ဘလို့လှုပ်ဘလို့လှုပ်ဆောင်မလဲဆိုတဲ့အချက်ကိုတော့ကျွန်တော်ဟိုတေသေးချာတော့ဒီညမှာမပြောနိုင်ပါဘူးဒါပေမဲ့လှုပ်ဆောင်နေပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါပြန်လည်းဖြေကြားပေးရကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးဒီမေးမျိုးမေးခွန်းမေးပေးကြတဲ့လူငယ်လေးတွေကိုရောနောက်ပြီးတော့ပြန်လည်းဖြေကြားပေးတဲ့ဆရာတို့ကိုကျေးဇူးများကြီးတင်ပါတယ်ရှင့်ကျွန်တော်မဲထက်မှာတော့မှလည်းဆိုရဲအမျိုးလင့်ချက်တွေအများကြီးရှိတယ်ကျွန်တော်ရဲ့နိုင်ငံကျွန်တော်ရဲ့တိုင်းပြည်ကျွန်တော်ရဲ့ပြည်နယ်အစတည်းဖြစ်ပေါ့အစင်းစင်ကျွန်တော်ရဲ့မြို့နယ်အစင်းစင်ပိုကောင်းတဲ့ကိုယ်စားလှယ်တောင်းတွေကိုအများကြီးမျိုးလင့်ထားတယ်အများကြီးလုံနိုင်မဲ့ဟိုကိုယ်စားလှယ်တောင်းတွေကိုမျိုးလင့်ထားတယ်ဆို First time voter ဆိုတော့လူအချင်းကြီးရှိမယ်ဆိုတော့ဟောကျွန်တော်တို့ကလေ့လာနေတော့ပဲဆိုတော့အခုကျွန်တော်တို့ပါတီရဲ့လေ့လာနေတယ်ကျွန်တော်တို့ဒီပြည်နယ်ပါတီရဲ့လေ့လာနေတယ်ဒီပြည်မပါတီရဲ့လေ့လာနေတယ်အခုမှချင်းပြန်မဲ့ကိုစီလောင်းအတစ်တွေပေါ့နော်ဆိုတော့သူတို့ကိုလည်းကျွန်တော်တို့ကျွန်တော်အနေနဲ့ကတော့လေ့လာနေတယ်ပေါ့နော်သူတို့ရဲ့ပပတီမူဝါဒတွေဘယ်လောက်ထိကောင်းမယ်ဘယ်လောက်ထိသူတို့ပြီးရတဲ့ဂတိပြီးရတဲ့မူဝါဒတွေအတိုင်းသူတို့လှုပ်ဆောင်နိုင်မလဲဆိုတဲ့ဟာကိုကျွန်တော်ကအသက်လေ့လာနေပါတယ်ပေါ့နော်ကျမတို့ဒီဝိုင်းမော်ပါပေါ့နော်နာမည်စင်းတွေမပါလေလို့ရှိရပေါ့နော်နာမည်စင်းတွေပြန်ပြီးမှပြန်ထိခိုင်းစေချင်တယ်ပေါ့နော်သူတို့ကိုပြန်ပြီးမှနှိုးဆော်ပေးတယ်လို့လုပ်ပါတယ်လို့နည်းနည်းပြီးရင်ဟဲ့တပည့်ကိုကိုတိုင်လဲပေါ့နော်အဲပထမဦးဆုံးလေးပြရမယ်ဆိုတော့လေတော့ဒီမှာဒီမှာပုံမှန်လဲစိတ်တက်အညာဝမှာအတတ်မယ်ပေါ့နော်အဲဒါကြောင့်ဒီမေးပြရတဲ့ပုံပြမှာမကြည့်လေလူတွေလည်းဒီမှာပြန်နေရှိပြဒါတို့ဘာလို့လောက်တောင်းအောင်မယ်လို့ဒီတခြားမြို့ကနေမှနေကြုံပြီးရောက်လာတဲ့မေးမချာမြို့တိုင်းမှာရှိတယ်မြို့ပဲရွာလို့ဆိုတော့အကုန်ရှိတယ်အဲ့ရှိတယ်ဒီချင်းသားမှာရောက်လာတဲ့မေးမချာတွေကသူတို့လည်းလူသားတွေကလူတွေချင်းပဲလေအဲ့တော့အိမ်အောင်သူမရှိဘူးပြင်တကောင်စင်းမရှိဘူးမိဘမရှိဘူးဘွားကိုရုံးကပြီးတော့သူကရောက်လာတာအဲ့ဒါနဲ့တော့မတီးဘူးကမဲမထရတော့အဲ့လိုလူတွေတော့ဘယ်လိုများလုပ်ပြီးမလဲပေါ့နော်ပြန်ပြီးတော့အသိပေးချင်တာပေါ့နော်အဲ့ဒါလေးသိပေးချင်တာဒီကဘွယ်မှာလည်းရချင်မဲ့အမတ်လောင်းကြီးပေါ့နော်ပြင်ကိုဒီတာတက်ဒီသူတွေတက်အားထားရတယ်နော်အမတ်လောင်းပြောဖြင့်ဖြစ်အောင်ပေါ့နော်ယူစားပြီးပါလို့ဟုတ်ကဲ့ပါဒါကတော့ကျမတို့တွေကြိုတင်ရယူထားတဲ့လူငယ်တွေရဲ့ဒါရင်ဖွင့်တန်တွေပဲဖြစ်ပါရရှင်အခုကျမတို့ဒီစီစဉ်မှာဆိုရင်ဒီပါတီတွေကိုမေးပြန်းတဲ့နေရာမှာပေါ့နော်ဒီတိုင်းရဲ့မေးကြတဲ့လူငယ်တွေရှိသလိုကျမတို့ဗီဒီယိုတွေနဲ့ကြိုတင်ရယူထားတဲ့မေးခွန်းတွေလည်းရှိပါတယ်ဒါပြင်နောက်ထပ်ဒီစာတွေနဲ့ပေးပို့ပြီးတော့မေးလာတဲ့မေးခွန်းတွေလည်းရှိပါတယ်ဆိုတော့အခုကျမကဒီစာတွေနဲ့ပေးပို့ပြီးတော့မေးလာတဲ့မေးခွန်းတွေကိုကိုစားမေးပေးသွားမှာဖြစ်ပါရရှင်ဟုတ်ကဲ့ပါပထမဆုံးပေါ့နော်ကျမထပ်ပြီးတော့အထူးမြေတာရက်ခံပြစီရှေ့ဆရာတို့တွေမေးခွန်းလေးတွေပေါ့နော်ဆရာအတက်နိုင်ဆုံးလိုတိုရှင်းလေးတွေဖြည့်ပေးကြဖို့အတွက်ထပ်ပြီးတော့မြေတာရက်ခံပါရရှင်ဟုတ်ကဲ့ပထမဆုံးကတော့ပစီခေါင်မျိုးကမေးထားတာပေါ့နော်ဒီကချင်းပြည်နယ်ကလူငယ်တယောက်နေနေတဲ့ပါတီတွေအများကြီးတဲ့မှာမှဒီကချင်းပြည်နယ်ပြည်သူပါတီကိုမဲပေးမယ်ဆိုလို့ရှိရင်လူငယ်တွေအတွက်ဘယ်လောက်ထိအကျိုးသက်ရောက်မှုရှိလာမလဲပြီးတော့တခြားပါတီတွေထက်တပူထူးခြားတဲ့အကြောင်းအရာပြောပေါ့နော်ဒီ KSPB မှာပါရှိမလဲဆိုပြီးတော့မေးထားပါရရှင်းဆရာအဓိကတော့ KSPB ကိုမေးပေးမယ်ဆိုလို့ရှိရင်လူငယ်တွေရဲ့အလုတ်ကံအခွင့်အလမ်းအရန်ကိုမြင့်တက်လာပါမယ်ဒါကကျွန်တော်တို့တကယ်ကိုအမှတ်ခံတဲ့ဒီကိုဖြစ်ပါတယ်လူငယ်တွေရဲ့အလုတ်ကံအခွင့်အလမ်းမြင့်တက်လာတဲ့ညတကယ်ကျွမ်းကျင်တဲ့ဒီ skillful ဖြစ်တဲ့လူသားတွေလူငယ်တွေဖြစ်လာဖို့အတွက်လည်းကျွန်တော်တို့ကစီမံကိန်းနဲ့ကျွန်တော်စီမံလုံနေတာရှိပါတယ်နောက်ထပ် KSDP ရဲ့တငူထူးခြားတာကဘာလဲဆိုတော့ KSDP ဟာပြည်သူတွေကပေါင်းပါပါတီသိပ်များတဲ့ပေါင်းပါဆိုတဲ့အချိန်မှာဒီလူကြီးတွေကပါတီရဲ့လူကြီးတွေကမိမိတို့ရဲ့ငဘပါတီများကိုခြားညစ်ခက်ခြားညစ်ခက်ပြီးမှပြည်သူကနေမှပြန်လဲဖက်စီပေးလိုက်တဲ့ဒီကချင်ပြည်နယ်ပြည်သူပါတီဆိုတဲ့နေရာမှာအကုန်လုံးပါဝင်လာကြတာဖြစ်ပါတယ်ဒီကချင်ပြည်နယ်ပြည်သူပါတီဆိုတဲ့ဟာကဒီကျွန်တော်တို့ရဲ့ကျွန်တော်ရဲ့ပါတီဒီပါတီမှာရှိတဲ့လူကြီးတွေရဲ့ပါတီမဟုတ်ပါဘူးဒီကချင်းပြည်နယ်မှာရှိတဲ့ပြည်သူပြည်သားတွေအားလုံးပိုင်ဆိုင်တဲ့ပါတီဖြစ်ပါတယ်ဒါကကျွန်တော်တို့ရဲ့ထူးခြားတဲ့ချက်ဖြစ်ပါတယ်နောက်တစ်ချက်ကတော့ကချင်းပြည်နယ်ပြည်သူပါတီမှာဒီလိုမျိုးမူဝါဒကောင်းတွေဒီလိုမျိုးရည်ရွယ်ချက်ကောင်းတွေရှိတဲ့အတွက်ကြောင့်မို့လူငယ်များဟာမြန်မာပြည်အတွက်မှာအမြန်ဆုံးနဲ့အားအတောင်ဆုံးအနေအထားတစ်ခုဖြစ်အောင်ပါဝင်ပူးပေါင်းကြတဲ့ပါတီဒါကတော့ PS ပါတီရဲ့ထူးခြားချက်ဖြစ်တယ်လို့ဒီကြချင်ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့ဆိုတော့နောက်တစ်ယောက်ပေါ့နော်နောက်ထပ်စာသားကိုဖတ်ပြချင်ပါတယ်ရှင့်
ဒီဝိုင်းမော်က brandan ကမေးထားတာပါကချင်ပြည်နယ်အတွက်တိုးတက်အောင်ရာဂိုင်နှုန်းဘယ်လောက်ထိစမ်းဆောင်နိုင်မှာလဲဆိုပြီးတော့မှသူကလီဆူမျိုးသားများဖွံ့ဖြိုးတိုးတက်ရေးပါတီကပါတီကိုမေးထားပါတယ်ရှင့်ဟုတ်ကဲ့လီဆူကဆရာဖြစ်ပေးပါအောင်နော်ဟုတ်ကဲ့ပါကျေးဇူးပါတော့လီဆူအမြဲတမ်းဖွံ့ဖြိုးတိုးတက်ရေးပါတီကနော်ကျွန်တော်တို့ပါတီအနေနဲ့တော့တို့ပါတီရဲ့ခံယူချက်အနေနဲ့တော့လူမျိုးတိုင်းဟာတန်းတူညီမျှ ဖွံ့ဖြိုးတိုးတက်ရမယ်။ဒါမှလည်းကျွန်တော်တို့ကချင်ပြည်နယ်ကြီးဖွံ့ဖြိုးတိုးတက်လာမယ်။နိုင်ငံတော်ကြီးဖွံ့ဖြိုးတိုးတက်လာမယ်လို့ကျွန်တော်တို့ကဒီလိုခန့်ယူပါတယ်။အဲ့တော့ကျွန်တော်တို့ပါတီအနေနဲ့ကချင်ပြည်နယ်မှာရှိတဲ့ဒီတိုင်းသားလူမျိုးအပြင်နိုင်ငံသားတွေဖြစ်တဲ့လူမျိုးအလုံးလည်းကျွန်တော်တို့တန်းတူညီကြည့်ကျွန်တော်ဆက်ဆံတန်းတူညီကြည့်တဲ့အခွင့်အရေးရရှိအောင်ကျွန်တော်တို့လုပ်ပါမယ်။အဲ့တော့ဒီလိုလုပ်မှလည်းတိုင်းသားညီအစ်မနဲ့နိုင်ငံသားများချစ်ချင်ရင်းရင်းဆိုတာဖြင့်နိုင်ငံတော်တစ်ခုကိုတည်ဆောက်တဲ့အချိန်မှာပုံပြီးမှတိုးတက်မယ်လို့ကျွန်တော်တို့ကဒီလိုခံယူပါတယ်။ဟုတ်ကဲ့ကျမတို့အဲ့တော့နောက်မေကွန်လေးပေါ့နော်တခုကိုထပ်ပြီးတော့ဖတ်ပြပါမယ်ရှင်။သူကတော့ဟိုဖီမော်ကျွေးရွာကမေးထားတာပေါ့နော်။ အခုမေးထားတာကတော့နော်ပြည်အောင်စုစက်ခိုင်ရဲ့ဖွံ့ဖြိုးရေးပါတီကိုမေးထားတာပါ။သူကဒီဒေတာဆောင်ကားတဲ့လူတချို့ရဲ့ပညာရေးကိုပြန်လည်စဉ်းစားပေးမယ်ပြန်လည်စဉ်းစားပေးဖို့အတွက်အစီအစဉ်ရှိမယ်လို့ထင်ပါတယ်ပေါ့။အဲ့တော့ဒီဝေးလံတဲ့ဒေတာကလူတွေရဲ့ပညာရေးအတွက်ဘယ်လိုအစီအစဉ်ရှိလဲဆိုပြီးတော့ပြည်အောင်စုစက်ခိုင်ရဲ့ဖွံ့ဖြိုးရေးပါတီကိုမေးထားပါတယ်ရှင့်။ဟုတ်က
ဝေးလံခေါင်ပါဟလာခေါင်ပါတဲ့ဒေတာတွေအတွက်ကတော့ဒါကျွန်တော်တို့ကျွန်တော်တို့ပါတီတာအစိုးရဖွင့်နိုင်ခဲ့မယ်ဆိုရင်ကျွန်တော်တို့ဒီဒေတာတွေအတွက်ဦးစားပေးပြီးတော့ဆောင်ရွက်သွားမယ်လို့ဒါကျွန်တော်တို့ပါတီကလည်းပြောထားတာရှိပါတယ်အဲနောက်တစ်ခုကတော့ဒီကျွန်တော်တို့ဆရာဆရာမတွေကိစ္စပေါ့ဒါဆရာဆရာမတွေကိစ္စနဲ့ကျောင်းအဆောက်အဦကိစ္စပေါ့ဒီဒီပေါ်မှာကျွန်တော်တို့ပါတီအနေနဲ့ဒါဒီထက်ဆရာမအရေးအတွက်ဒီအဲ့လိုအပ်ချက်တွေဖြည့်ဆည်းပေးမယ်ပြီးရတဲ့အကြောင်းဥပဒေရုပ်ဒါကျွန်တော်တို့အာပါတီနေနဲ့ဖြည့်ဆည်းသွားမယ်ဆိုတဲ့အကြောင်းလေးပဲကျွန်တော်ဖြည့်ကြားချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ရှင့်အဲ့တော့အခုဒီစာနဲ့ပြေးဖို့ပြီးတော့မေးသွားတဲ့မောင်လေးဒီမလေးတွေကိုရောအခုဖြည့်ပေးသွားတဲ့ဆရာတို့ကိုရောကျေးဇူးတင်ပါတယ်ရှင့်တကယ်အတက်တက်လာမယ်ဆိုရတာပေါ့နော်အလုပ်လုပ်တဲ့အစိုးရတကယ်ကိုဖြည်းဖြည်းရောက်လုပ်တဲ့အစိုးရဖြစ်ဖို့တော့မျှော်လင့်ပါတယ်လို့မြင်မှတော့အခုကိုကိုရိုင်းကလည်းပေါ့နော်ဟိုပြီးလိုက်ရဲ့မီးတပြားမရှုံးရအောင်လေအောင်ကိုယ်လည်းအတက်နိုင်ဆုံးတော့အဲပြီးလာတယ်ပေါ့နော်ပြီးလာပြီးတော့မှအေးပါတီတွေနေနဲ့လည်းဘလိုတွေလှုပ်လှုပ်နေလဲဆိုတော့တို့လည်းတိတ်ကသာလေးလာဖြစ်စိတ်လည်းတကယ်လို့ရှာတယ်ဘာလို့လဲဆိုတော့ဒီလို COVID-19 အကျက်အသေးကာလမှာအခုလက်ရှိအစိုးရကရောအဲဒီဟိုဘယ်လိုပြောမလဲရွေးကောက်ပွဲကျင်းပရေးကော်မရှင်တွေကရောဘယ်လိုမျိုးကိုင်းတွေ့ပြီးမှဒီရွေးကောက်ပွဲကိုလှုပ်သွားမလဲဆိုတာရောဒါကျွန်တော်လူငယ်တယောက်အနေနဲ့မမြင်ဘူးလေဘာလို့လဲဆိုတော့2015မှာလှုပ်သွားတာလင်းလင်းရှင်းရှင်းနဲ့ဟိုမြင်မြင်တတလှုပ်ရတာပေါ့လှုပ်လှုပ်လှက်လှုပ်ခင်းရတာအခုချိန်က COVID လည်းဖြစ်တဲ့အချိန်ဆိုတော့ဘယ်လိုမျိုးလှုပ်သွားမလဲဒါတော့ကျွန်တော်ဟိုဆိုးလဲဆိုးရင်မိရယ်ပို့ပြီးမှစိတ်လည်းစိတ်ဝင်စားတာပေါ့ဘယ်လိုကိုင်းတွေ့သွားမလဲပေါ့ဒီပုံစံနာမည်ယူကပွဲမှာပေါ့နော်တကယ်ကိုမှအခုမေးပေးတဲ့ပါတီကိုလည်းအနိုင်ရသေးတယ်ပါလေပေါ့နော်အနိုင်ရသေးတယ်နဲ့ပြီးတော့ဒီအကေရွေးသီပါတီကအနိုင်ရပါတီအနိုင်ရပါတီဖြစ်လာမယ်ဆိုလို့ရှိရင်ပေါ့နော်အာကျွန်တော်တို့ဒီအာဂရှင်ပြည်နယ်မှာရှိတဲ့ဒီလူမျိုးတွေရဲ့ပေါ့နော်သူတို့ရဲ့ဒီအာရာဒီရိုက်တိုက်တဲ့အခွင့်အရေးတွေဒါမှမဟုတ်လို့ရှိရင်သူတို့ရဲ့လိုအပ်ချက်တွေအခွင့်အရေးတွေပေါ့နော်အာဖွံ့ဖြိုးမှုတွေအများကြီးကိုဟိုဟာလုပ်နေတယ်ပါလေပေါ့ဟုတ်ကဲ့ကချင်ပြည်နယ်လူပြည်နယ်သားတွေက IDB မဖြစ်သင့်ဘူး Try IDB ဖြစ်နေတာခုအဲဆိုဓာတ်တွေကိုဘယ်လိုဖြည့်ရှင်းပေးမလဲဓာတ်တွေကိုကျွန်တော်အတိအကအငင်းချိုင်းပြီးတော့အမျိုးသားပြန်လဲသိမြင်ရေးဓာတ်တွေကိုကျွန်တော်ဖြည့်စင်းစီစဉ်တယ်ပေါ့အဲပြီးနောက်ဆုံးတစ်ခုကကျွန်တော်ပညာရေးပညာရေးကအလုပ်လုပ်လို့စားလို့မရတော့ပညာရေးကဘာခင်နောက်ပြန်ဆွဲသလိုဖြစ်နေအခုအချိန်နဲ့ကြီးမယ်ဆိုရင်လေအဲဆိုဒီပညာရေးကိုနည်းနည်း upgrade ဖြစ်အောင်လုပ်ရမယ်ဖရမအဆုံးချိန်မဲ့ပေးရဆိုတော့စိတ်တွေအရန်လှရှာတယ်ပြီးတော့ဟိုမဲ့ပေးခွင့်ရတဲ့အတွက်အရန်ကိုလည်းပျော်ပါတယ်
ဟုတ်ကဲ့ပါဒါတော့ကျမတို့အဖွဲ့သားတွေကြိုတင်ရယူထားတဲ့ဒီကချင်ပြည်နယ်ကလူငယ်တွေရဲ့ရင်ဖွင့်စကားသံတွေပဲဖြစ်ပါတယ်။အဲဆက်လက်ပြီးတော့ဒီကျမတို့အစီအစဉ်မှာပါဝင်မေးမြန်းခြင်းနဲ့လူငယ်တွေကိုကြိုတင်ရယူထားတဲ့ဗီဒီယိုဖိုင်တွေလည်းရှိပါသေးတယ်။ပထမအဆုံးဗီဒီယိုဖိုင်ကိုဖွင့်ပြပေးခြင်းပါတယ်ရှင်။မင်္ဂလာပါ။ကျွန်တော်နာမည်ကတော့ဆွမ်ဆောင်။ဟုတ်ပါမယ်။အာခုလက်ရှိကတော့ကျွန်တော်တက်ကုန်းမှာနေထိုင်ပါတယ်။အာကျွန်တော်ကတော့ဒီနှစ်2020ရွေးကောက်ပွဲမှာပထမဆုံးအနေနဲ့အာမေးပေးမဲ့အာ Facebook တာဖြစ်ပါတယ်။ကျွန်တော်အနေနဲ့ပါတီတစ်ခုခုနဲ့တွေ့ဆုံမေးမြန်းဖို့အခွင့်ရှိခဲ့မယ်ဆိုရင်လက်ရှိအစိုးရဖြစ်တဲ့ R&D နဲ့ကျွန်တော်တွေ့ဆုံမေးမြန်းချင်ပါတယ်။အဓိကကျွန်တော်မေးမြန်းချင်တဲ့အကြောင်းရင်းကတော့ဒီငင်းချိုင်းရင်းနဲ့ဆိုင်တဲ့အကြောင်းရင်းတွေကိုမေးချင်ပါတယ်။ကျွန်တော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကချင်ဒေသမှာဆိုရင်ဆစ်ဘေးရှောင်းစခန်းတွေအခုထိရှိနေတုန်းပေါ့နော်။တို့နေရပြန်အစီအစဉ်တွေကအစကျွန်တော်ကအခုချိန်ထိမရှိသေးဘူး။သူရဲ့အခက်အခဲတွေအများကြီးရှိနေပါဘူးเนาะပြီးရင်ကျွန်တော်ရဲ့တဘာဝပြန်စားတာအရေးကြီးရအစအများကြီးပြဿနာတွေအများကြီးရှိနေတယ်အဲ့လိုကိစ္စတွေအကြောင်းအဲ့လိုကိစ္စတွေကိုသူ့အနေနဲ့သူအာနာမြခင်မှာပြောထားတဲ့အတိုင်းပေါ့เนาะသူရဲ့စကားအတိုင်းကျွန်တော်ရဲ့ဒီတိုင်းရင်းသားဒေသတွေကိုသူတကယ်သူရဲ့ပြောလုံဆောင်ပြောတဲ့အတိုင်းလုံဆောင်ချက်က100% မမြောက်ဘူးလို့ကျွန်တော်အနေနဲ့ထင်နေတယ်။အဲဒါကြောင့်အဓိကအကြောင်းရင်းကဘာကြောင့်အဲ့လိုမျိုးတွေမလုပ်နိုင်ရတာလဲလို့ကျွန်တော်အနေနဲ့မေးချင်ပါတယ်။ပြီးရင်အခုကျွန်တော်ဒီနေ့ကျွန်တော်အနေနဲ့ Facebook ဒါဆိုတော့ကျွန်တော်ပေးတဲ့မေးသိမဲ့ပါတီအနေနဲ့တကယ်လို့သူတို့အာဏာရခဲ့မယ်ဆိုရင်ကျွန်တော်ရဲ့ကချင်ပြည်နယ်မှာလူကျွန်တော်ကလူငယ်တယောက်ဖြစ်တဲ့အတွက်လူငယ်တွေအနေနဲ့ဒီပညာရေးဆိုင်ရာကိုကျွန်တော်အနေနဲ့အဓိကလုပ်ပေးခိုင်းစီရှင်တယ်ဘာလို့လဲဆိုတော့ကျွန်တော်လူငယ်တွေပညာရေးလောကမှာအကောင်းဆုံးကျွန်တော်ရှောက်လန်းကျင်လည်နိုင်မှာအောင်မြင်နိုင်မှာနောက်တစ်ချိန်မှာကျွန်တော်အတွက်အခွင့်အရေးတွေအများကြီးဖြစ်လာမှာပါပြီးရင်ကျွန်တော်နောက်တစ်ချက်အနေနဲ့ကဒီစီးပွားရေးကျွန်တော်ရဲ့ဒီ entrepreneur ပေါ့နော်အဲ့ဒါနဲ့ပတ်သက်မှာကျွန်တော်အနေနဲ့အများကြီးအလုပ်ကံရရှောက်ွေးရအစားအခွင့်လန်းအစားအများကြီးဖန်တီးခိုင်းစီရှင်တယ်အဲ့ဒါတော့ကျွန်တော်ရဲ့လူငယ်တယောက်အနေနဲ့လောက်ခိုင်းစေချင်တဲ့အချက်တွေဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအန်နဒီယာတာဝန်ရှိရဆရာပြန်လည်ဖြေချပေးပါအောင်ရှင့်ဟုတ်ကဲ့ပထမဆုံးဒီနေ့ဒီလိုပဲစစ်ပေးရှောင်းပြည်သူတွေအားလုံးကိုစာနာနားလဲပါတယ်အားလုံးကိုစစ်တီတင်ခြင်းပါတယ်ကျွန်တော်အန်နဒီအနေနဲ့ကလည်းငင်းငင်းရရခြင်းပါတယ်ကျွန်တော်တို့တယောက်ချင်းစီတိုင်းကငင်းငင်းရရခြင်းလို့ကျွန်တော်တို့ခေါင်းဆောင်ကလည်းငင်းငင်းရဖို့အတွက်အထူးကြိုးစားနေတာကိုအားလုံးသိပြီးကြမှာဖြစ်ပါတယ်ကျွန်တော်27ရာသို့ပြင်လို့ညီလာခံဒီကိုကျင့်ပါပြုလုပ်တော့မှာဖြစ်တယ်ငင်းငင်းရေးဆိုတာကလည်းတစ်ခါကြီးကြာရင်တစ်ဖက်တည်းကရကျင်လို့မဟုတ်ရကျင်ယုံနဲ့လည်းမရနိုင်ပါဘူးเนาะဟိုဖက်ဖက်အားလုံးတော့ပါဝင်ပတ်သက်သူအားလုံးကငင်းငင်းရေးကိုတကယ်လို့ကြတာရမှာဖြစ်ပါတယ်เนาะငင်းငင်းရေးကိုတော့ကျွန်တော်တို့လည်းတကယ်ရကျင်ပါတယ်ကချင်ပြည်နယ်ကြီးလည်းငင်းငင်းစီကျင်ပါတယ်တိုင်းပြည်လုံးငင်းငင်းစီကျင်ပါတယ်ဟုတ်ပညာရေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့အစိုးရတက်လာကြတဲ့ကပညာရေးနဲ့ပတ်သက်တဲ့ budget ဒီထူးထူးခြားခြားမြေများဆဆချပေးခဲ့တာကိုလည်းသိပြီးသားဖြစ်မှာပါကျွန်တော်ကချင်ပြည်နယ်မှာဆိုလို့ရှိရင်လည်းကျောင်းနေအဆင့်တိုးမြင့်တာတွေကျောင်းအဆောက်အဦပြုပြင်တာတွေဆရာဆရာမတိုးချဲ့တာတွေကစအများကြီးလုပ်နေခဲ့ပါတယ်လို့နော်ပြုတင်ပါတယ်ဟုတ်ကဲ့ပါပြန်လည်ဖြည့်ကြပေးရကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါနောက်ထပ်ဒီကြိုတင်ရယူထားတဲ့ဗီဒီယိုဖိုင်တစ်ခုလည်းရှိပါသေးတယ်ရှင်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ကိုတန်ခေါင်ဖြစ်ပါတယ်မြင်းချနာမြို့မှာလူငယ်ကန်တာအတီးကြီးမှာပါဝင်လှူဆောင်နေတဲ့လူငယ်အဖွဲ့ဝင်သူဖြစ်ပါတယ်ကျွန်တော်အနေနဲ့နိုင်ငံရေးပါတီတစ်ခုနဲ့တွေ့ဆုံမေးမြန်းဖို့မေးခွန်းရခဲ့မယ်ဆိုရင်ကျွန်တော်အနေနဲ့ဒီစံခိုင်ရဲ့ပါတီကိုမေးခွန်းမေးချင်ပါတယ်ဒီအခုချင်းပြည်နယ်မှာဖြစ်ပျက်နေတဲ့နိုင်ငံရေးနဲ့ပတ်သက်ပြီးမှလည်းမေးချင်တယ်လမ်းပိုင်းစစ်တော်ရေးနဲ့ပတ်သက်ပြီးမှလည်းမေးချင်ပါတယ်တကယ်လို့ဒီ2029ခုနှစ်ရဲ့ရွေးကောက်ပွဲမှာကျွန်တော်ပြလိုက်တဲ့ပါတီကအနိုင်ရခဲ့မယ်ဆိုရင်ပေါ့ဒီကချင်ပြည်နယ်ဖက်ကန်ဒေသမှာဖြစ်ပျက်နေတဲ့လမ်းပိုင်းစစ်တော်ရေးနဲ့ပတ်သက်နေခက်ခဲနေတဲ့အကြောင်းအရာတွေကိုအမြန်ဆုံးပြေလည်အောင်ဖြည့်ရှင်းပေးနိုင်ဖို့အတွက်ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဘုလုံးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။သူကတော့ USTB ကိုမေးထားတဲ့အတွက်ဆရာပြန်လည်ဖြေကြားပေးပါအောင်ရှင့်။ဒီလမ်းမဆက်သွေးကြီးနဲ့ပတ်သက်လို့ကတော့ဒါကျွန်တော်တို့2015ကာလအတွင်းမှာအစိုးရဖွဲ့ပြီးတော့ဆောင်ရွက်ခဲ့တဲ့အတွင်းမှာလည်းပဲဒါတနိုင်ငံလုံးအတိုင်းအတာရကျွန်တော်တို့လမ်းတွေကိုကောင်းအောင်ဆောင်ရွက်ခဲ့ပြီးဖြစ်ပါတယ်။ခုဖားကနဲ့ပတ်သက်လို့လေဒါကျွန်တော်တို့ပါတီတာနိုင်ငံ့မဆိုရင်တိတဲ့ကျွန်တော်တို့အကောင်းအောင်ပေါ့အခုဆိုလို့ရှိရင်ကျွန်တော်တို့၃နာရီသွားလို့ရတဲ့ခီးဟာဒါကျွန်တော်တို့တနာရီကျော်ကျော်နဲ့သွားလို့ရနိုင်တဲ့အနေအထားမျိုးထိကျွန်တော်တို့
变成商业背包门路，在那里呢，添加进来的，接触进来的。OK， 把些古龙庙变来添加背多来些路哦，每面背加来，往里人马里绕，接触面一点马来些。OK， 把就把路，第一次是马索罗些，他地皮油呢，就点也有他的美国买的，对嘞，西巴嘞，所以古哎美国对古也古他的比较古分别马来些。จนเราเอาใจเลยมั้ยดีนะท่านเสียยุ่งเก่าไปบ่เนาะปัทมาเราจะฟาสต์ฟูดอ่ะปัทมาเราจะพูดไปยามเออปีดูเดียวนี่แม่บ่เนาะไอ้แกเออปาร์ตี้ทุกคู่เนี่ยมีคุยยามเองโซลูชันจนเราดีกระชินปีเนี่ยมาบ่เนาะปีดูเสวยสามูเลยคันนี้ยาเลยดีกระชินสเตปีบอสปาร์ตี้บ่เนาะยันส์ปีปีก็จนเรามีคนเลยมีชินเนี่ยบ่เนาะบางมีชินอะไรโซลูชันจนเรากระชินปีเนี่ยโซลูชันดีดีมือบ่เนาะแต่นั่งยังยี่อายาโยดีปีนี้ยี่อายาโยအဘဘကနေပြီးတော့မှအနောက်ကျနေရဲ့မြို့ငယ်လေးတမျိုးပေါ့နော်ဆိုတော့ဒီမြို့ငယ်လေးကနေပြီးတော့မှသူတို့ကပြောတယ်ပြည်သူအတန်ကိုနားထောင်ပါမယ်ပေါ့နော်ဆိုတော့ဒီပြည်သူတွေရဲ့အတန်ကိုနားထောင်ပြီးမှဒီနိုင်ငံရေးအရာရောဒီပညာရေးအရာရောအဘဘကနေအခွင့်အလမ်းတွေပေါ့နော်လုတ်ပေးနိုင်ဖို့အတွက်ပေါ့သူတို့အနေနဲ့စီစဉ်ထားတာတွေရှိလားဒီစီစဉ်ထားတာတွေကိုဟိုပြည်သူတွေကိုခြားပြနိုင်ဖို့အစီအစဉ်ပလန်အသေးစိတ်တွေရောရှိလားဆိုတဲ့ဟာလေးမေးချင်တယ်ပေါ့နော်โอเค KSPP ก็เสียก็ไม่ท่าได้ด้วยป่ะเนาะเสียผิดไปบ่าวผิดโอเคเมกุเมดุเจซุติมาเลยปรมาสุนักงานยี้มาตรุนักงานยี้มาก็อซนน่ะแล้วจนเปียวท่าตะโลเว้ยตรุก็ดิเฟเดอรัลเดโมคราซีญาธรรมะတော့เฟเดอรัลเดโมคราซีဆိုရဲ့ညာမှာตรุก็ပင်လုံးกติกุกูอฉีขันเนี่ยกูเป็นပြည်ทั้งขึ้นฉิ่ดะเฟเดอรัลเดโมคราซีကိုตรุก็ตีซ่อมมาဖြစ်တဲ့ด้วยจังว่าทีละမျိုးဟုတ်နောက်ကျနေတဲ့မြို့တွေပေါ့เนาะအလောင်းဝဲတဲ့မြို့တွေကလည်းဒီဟာရဲ့တူညီတော့အတိအပွင့်ကိုနိုင်ငံရေးနဲ့ပတ်သက်တဲ့အတိအပွင့်ကိုခံစားရမှာပါပညာရေးနဲ့ပတ်သက်ပြီးမှပြန်ဖြေရမယ်ဆိုလို့ရှိရင်တော့ပညာရေးနဲ့ပတ်သက်ပြီးမှအဓိကအဖြစ်ကျွန်တော်တို့တွေကအစစ်မြေပညာရေးဖြစ်တဲ့တက္ကသိုလ်ဌာနတွေကိုကျွန်တော်တို့အများကြီးပြင်ဝန်းမှန်သွားဖို့ကြိပါတယ်ဒါပေမဲ့ academic study ဘိုင်းမှာအရန်အားနည်းချက်တွေရှိနေတယ်ဒီမှာကျင့်သုံးနေတဲ့စာရင်းပွဲဖြေတဲ့စနစ်တွေကိုကျွန်တော်တို့ကြားရတယ်။ပြည်ပြောင်းနေဖို့အများကြီးလိုအပ်ပါလိမ့်မယ်။ဆိုတော့ပညာရေးနဲ့ပတ်သက်ပြီးမှဒါတွေကိုအစိမ့်ပညာရေးမှဒီဒီလိုဝေးလံခေါင်ဖျားတဲ့ဒီနေရာကပညာရေးနဲ့ပတ်သက်မှလည်းအဓိကပညာရေးစာသင်ဖို့အတွက်အဆောက်အဦတွေပြင်တင်ကြားပြသမဲ့ဆရာရှင်မတွေဒါတွေကိုအများကြီးမွေးထုတ်ပြီးမှလုပ်သွားဖို့ကျွန်တော်စီမှာတိကျခိုင်မာတဲ့မူဝါဒရှိပါတယ်။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့ပါကျမတို့ဒါမေးခွန်းမေးဖို့အတွက်ဒါဗီဒီယိုနဲ့တူတင်ရယူထားတဲ့နောက်တစ်ယောက်လည်းရှိနေပါသေးတယ်ရှင့်ကျွန်တော်နာမည်ကမောင်မြတ်တဲ့လုံးခေါ်ပါတယ်ကျွန်တော်ကဒီမီတင်နာတက်ဂရိုရဲ့ကျွန်တော်တယောက်ပါအခုဆိုလို့ရှိရင်အသက်20ပြည့်ပြီပေါ့နော်ဆိုတော့ဒီ2020ရွေးကောက်ပွဲမှာပထမဦးဆုံးအကြိမ်ပေးပဲ first time youth voter တယောက်ဖြစ်ပါတယ်ဆိုတော့ကျွန်တော်ဘယ်ပါတီကိုမေးချင်လဲဆိုလို့ရှိရင်တော့ NLD ကိုမေးချင်ပါတယ်ဆိုတော့ဒီဘာတွေမေးချင်လဲဆိုတော့ဒီဘာနော်ပညာရေးကဏ္ဍမှာဘလိုတွေတိုးတက်အောင်လုပ်မလဲဟိုចောင်းသားထုရဲ့အတန်ဆရာသမားတွေရဲ့အတန်ပီတူတွေရဲ့အတန်အမှန်တကယ်ရောပညာရေးကဏ္ဍကိုကြောင်းလဲအောင်လုပ်နိုင်မှာအခုတည်းလှုပ်တော့လှုပ်နေတာအမြင်တွေ့ရတယ်ဒါပေမဲ့ဒီထက်ပိုပြီးကောင်းအောင်ဒီထက်ပိုပြီးចောင်းသားထုတွေရဲ့အတန်ပေါအောင်ဆရာသမားတွေရဲ့အတန်တွေပေါအောင်ဘာနော်ပညာရှင်တွေရဲ့ရှုထောင့်ပေါင်းစုံကချင်းကတ်ထားတဲ့ပညာရှင်တွေရဲ့အတန်တွေပေါအောင်လူကစီပညာရေးပညာရေးလက်မှုဖက်ဒရယ်ပညာရေးတွေကိုဘယ်လိုလုပ်မှာလဲဆိုတော့ဒီပညာရေးကဏ္ဍနဲ့ဆိုင်တဲ့မျိုးကိုမိချင်ပါတယ်ဟုတ်ကဲ့ပါဆရာဟိုသူဘေးသွားတဲ့ဟုတ်ကဲ့ဆရာမေကွန်အနှစ်ထုတ်ကားတော့ပေါ့နော်ဒီပညာရေးကဏ္ဍဆိုတာကတိုင်းပြည်ရဲ့အခြေခံအုတ်မြစ်ဖြစ်တဲ့လူငယ်ကဏ္ဍနဲ့ပညာရေးကဏ္ဍဆိုတာကလည်းဆက်ဆက်နေတယ်အဲ့တော့ဒီကဏ္ဍတွေမှာဖွံ့ဖြိုးတိုးတက်အောင်လို့ဘယ်လိုလှုပ်ဆောင်ပေးမလဲဆိုပြီးတော့မေးထားတာပါရှင့်ဟုတ်ကဲ့ပါကျွန်တော်တို့တိုင်းပြည်ရဲ့ပညာရေးကအရင်တုန်းကတော့ဟိုပေါ့ပညာရေးနဲ့အလောက်ကင်ဆက်ဆက်မှုနည်းနေပေါ့နော်ပညာဘွဲ့တာရသွားတဲ့အလောက်ကင်ရှာဖို့ခက်ခဲနေတဲ့အနေအထားမျိုးတွေမှာရှိခဲ့တယ်ပေါ့နော်အခုကျွန်တော်တို့လက်ထက်ကျွန်တော်တို့အစိုးရလက်ထက်မှာတော့ကျွန်တော်တို့ခေါင်းဆောင်ကပညာရေး budget တွေလည်းတိုးမြင့်နေနောက်ပြီးတော့အဲ့လိုပေါ့နော်ပညာရေးနဲ့အလောက်ကင်ဆက်ဆက်အောင်ပေါ့နော်တန်ဖိုးဝန်းကျောင်းပညာရက်တွေဥပမာကျွန်တော်တို့နိုင်ငံဆိုလို့ရှိရင်စိုက်ပျိုးရေးနဲ့အတန်မိုးမဲ့တာပြောတဲ့စိုက်ပျိုးရေးတက္ကသိုလ်တွေပါတယ်ကောင်းကောင်းမရှိဘူးပေါ့နော်အဲ့ဒီလိုကိစ္စမျိုးတွေရစအထူး view စိုက်ပြီးတော့ဖြည့်ရှင်းခဲ့ပါတယ်အဓိကတော့ပညာရေးကမှပညာရေးနဲ့အလောက်ကင်ပေါ့နော်ဆက်ဆက်မှုရှိအောင်ဒီပညာတစ်ခုတက်သွားတယ်ဒီဘွဲတစ်ခုရသွားပြီးတာနဲ့သူ့ရဲ့အလောက်ကင်အစဉ်ပြေအောင်အထိလောက်ကင်ဆောင်ရွက်နေပါတယ်လို့နော်သူ့မိကုန်းတွေကကျေပြန့်တဲ့အတွက်အများကြီးလည်းမဖြေချနိုင်ပါဘူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့ပါ
Aku dah video ni, bebo video bebo ajaran Malaysia itu ya, pih bebo siaran itu ya, jadi sudah macam ni. Jadi ni, tomorrow ya, kita pun ni ada question sisi mah, di bawah video mah, kau dah bagi cara dengar itu ya, sana bebo video, tomorrow video ni bebo video mah, mereka ni bebo cara dengar itu ya, nampi lo pih bebo cara, pada kita tahun siri dulu, alu ko, jadi sudah macam ni. Okay, Washin. Tomorrow, any question? Season premiere itu, pambo kunyi bejara itu, alam ni itu. Jisu abe ni le, demokrat ni mada, biaya itu alam gol le, tuwe jisu tesis barai si. Tomorrow season go, abang lebang kebiro, lama tau jana ingat ni rima, TVB TV kan ni, abang sen tolong bejara umat si barai si. Alam go jisu mihai demarai si.